ဖမဆုံးမနော်ကလေးကောင်ကအောက်သားမျက်ပေါက်ကနေပြီးတော့ဆက်ပြီးမိဘမဲ့အကြောင်းကဒီတစ်ကြောင်းနဲ့ရှိတာမဟုတ်ဘူးမြန်မာနိုင်ငံမှာအများကြီးအဲ့ဒါဘသူတွေဖောက်ထားတာလဲဟမ်နေနိုးတွေကတနာကင်းရမဲ့ဘာသာရက်နေသားတွေဖောက်ပြီးတာဝယ်မယူဘဲနဲ့လင်ကောင်မပေါ်မွေးပြီးတဲ့ခါတော့အကုန်လုံးမိဘမဲ့အကြောင်းပို့နော်ဖာခံပြီးတော့ပို့လင်ငယ်နေပြီးတော့ပို့လင်ကောင်မပေါ်ဘဲနဲ့ပို့အဲ့ဒီလိုမျိုးပို့ပြီးတော့မှရောက်နေတဲ့ဟာတွေလေအဲ့နင်တို့မှမလောက်ရဘူးလို့တားထားတဲ့ဟာကိုနင်တို့လောက်တဲ့ဟာတွေလေအဲ့ဒါကိုနင်ကတက်ပြီးကြောညာနေတာဟလားပြစ်ဒစာမနော်နင်တို့ဟာတွေနဲ့ပတ်သက်ပြီးပြောတော့လူဆိုတာတဲ့မကောင်းတဲ့လူလည်းရှိတယ်တဲ့ကောင်းတဲ့လူလည်းရှိတယ်တဲ့မကောင်းတဲ့လူကလူမျိုးတိုင်းမှာရှိတယ်တဲ့ဘာသာတိုင်းမှာရှိတယ်တဲ့နော်တရက်သီးအလုံး100ရှိလို့ဆိုရင်အလုံး30လောက်ကတော့ပုတ်တက်တာပဲတဲ့မကောင်းတဲ့ဘူးဆိုတဲ့ဟာလည်းရှိတာပဲတဲ့နင်တို့ဘက်ကကြတော့အဲ့ဒီလိုပြောသွားတယ်နော်သူများဘက်ကြတဲ့ခါတော့တိမ့်ကြုံပြီးတော့ပြောတယ်အဲ့ဒီလိုတရက်သီးလုံး100မှာ30လောက်ပုတ်နေပါတယ်လို့ဥပမာပြပြီးပြောမဲ့အစားနော်ဒီဗုဒ္ဓဘာသာအဝင်အနေနဲ့ကဒီလိုမပြောသင့်ဘူးသင်္ကန်းခြုံပြီးတော့ကတော့ဒီလိုမျိုးကြီးမပြောသင့်ဘူးနော်တီလာရှင်လောက်ပြီးတော့ဒီလိုမပြောသင့်ဘူးဒီလိုမလောက်သင့်ဘူးသင်္ကန်းခြုံပြီးတော့ဒီလိုမလောက်သင့်ဘူးဒီလိုမပြောသင့်ဘူးလို့ပြောသလားလူထဲမှာမကောင်းတာရှိလို့လောက်တာတဲ့နော်အဲ့မကောင်းတာရှိလို့လောက်တယ်ဆိုတဲ့ဟာကိုငါကပြန်ပြီးရှေ့ပါတော့နင်တို့တွေကအုပ်လိုက်ကြီးဝိုင်းပြီးနာပြီးအုပ်လိုက်ကြီးကြိုက်တော့မကောင်းတဲ့လူကိုရှေ့ပါတာလို့မမြင်နိုင်တာနင်တို့နော်အဖေနဲ့ထုံးစံရှိတာလဲနင်တို့ဇုံမောင်းကြတာလဲနင်တို့ဇုံမောင်းကြတွေပေါ်များတာလဲနင်တို့ချင်းတယ်နော်ဇုံပေါင်းကြတွေနဲ့မွေးလာပြီးတော့မှဇုံပေါင်းကြစိတ်တက်ရှိတာလဲနင်တို့စားတဲ့အစားအစာကိုငါတို့ကမစားတဲ့ဟာကိုစားပါလို့ပြောတာလဲနင်တို့နော်နင်တို့ဘာသာနင်တို့သာသနာကဘာတွေလဲဘာကိုကိုးကွယ်တာလဲဂေါရမအထောက်ထားလေးပြပါအောင်နော်ဂေါရမသမိုင်းလေးပြောပြပါအောင်လို့လဲငါတို့မွတ်စလင်ကတခါဘူးမှမမေးဘူးနော်နင့်လင်းနေရပဲစီတန်းပြီးတဲ့ခါတော့မှဟိုခေါ်ရပါနဲ့ဗါလဲဖန်ဆင်းရှင်နဲ့အိပ်ပြပါလားတမန်တော်နဲ့အိပ်ပြပါလားတမန်တော်မြရဲ့အောက်ကအမွေးတွေကိုပြအောင်ရိတ်ထားငါအလာကလာပြီးတော့မှလုံမလို့လှန်ထားပေးအစင်သင့်နော်ဝက်မရဲ့တစားကိုကိုးကွယ်တာနော်ယောက်ျားရဲ့တစားကိုကိုးကွယ်တာလို့စီတန်းပြီးလာပြောတာတို့ငါတို့ဘာသာရေးဆရာတွေရဲ့ပို့တွေရဲ့အောက်တွေမှာလာပြီးတော့မဟုတ်ကပြောတယ်လို့ပြောတာတို့အထောက်ထားမဲ့ပြောတယ်လို့ပြောတာတို့တမိုင်းတွေပြောတယ်မဟုတ်ဖဲနဲ့စီမံပြီးတော့လူတွေရေးထားတဲ့တမိုင်းလို့ပြောတာတို့နော်စိတ်ကူးရင်ဘာသာတို့ပုံမြင်နေပြောနေတာတို့အဲ့ဒီလိုစီတန်းပြီးတော့ဝင်ပြီးလောင်နေကြတာဝင်ပြီးရားနေကြတာတွေနင်တို့တွေနော်ပြစ်ဒစာမနင့်လင်းနေစီတမ်းပြီးရေးတာနင်းကိုယ်တိုင်မှာပါတယ်လေပြစ်ဒစာမနော်စောက်ချက်မရှိတဲ့ကောင်မငါပုတ်ကိုယူသွားပြီးတော့မှုံးကျိုးမစ်ချိုးပြောမှုံးကျိုးမစ်ချိုးဆဲတဲ့ဖာတယ်မကဖာစကားဖာပါဇက်ကဖာလိုပဲထွက်တာနင်းနော်ငါ့ကိုဖာနဲ့တုတ်ဆဲတာငါကဖာမခံဘူးနင်ကဖာတယ်မနင့်စောက်ခွက်ကိုနင်ပြန်ကြည့်လာအောင်အရေးရှိလားအသွေးရှိလားအယောင်ရှိလားအစင်းရှိလားနော်နင့်အမေနင့်အဖေကဖာတယ်မတွေဝရမ်းပြေးတွေနင့်ကိုလုံမွေးလို့နင်ဒီလိုမျိုးအယုတ်တအနတ္တတွေထွက်တာဆိုတာနင်နော်ငါတို့ကအယုတ်တအနတ္တနဲ့ပြောပြီးသွားတာမဟုတ်ဘူးပြောတဲ့လူတွေကိုနင်တို့ဘာသာကဒီလိုပဲပြောထားသလားလို့မေးတဲ့အချိန်ကျတော့ဟုတ်တယ်တဲ့ငါတို့ဘာသာကပြောထားတဲ့ဟာကိုငါတို့ကပြောတာတဲ့ငါတို့ဘာသာကဒီလိုပဲလမ်းပြထားလို့ဒီလိုပဲပြောထားလို့ဒီလိုပဲသွန်သင်ထားလို့အဲ့ဒီလိုပြောတာလို့ပြောတာလဲနင့်လင်နေပဲပြောသွားတာရှင်းလားသူများကိုစော်ကားတာလဲနင်တို့တဏှာကိုပိတ်ထားပြီးလို့ပြောပြီးတော့မှတဏှာနဲ့သားဖောက်ပြီးလင်ကောင်မပေါ်တာလဲနင်တို့နော်လူစီဘလူးစီမရှိဘဲနဲ့လူတော်မတိုးဘဲနဲ့ကိုချင်းပြန်ပြီးယူကြတာလဲနင်တို့ရှင်းလားနော်ပြီးတော့အဖေကောင်မေကောင်မပေါ်လို့မိဘမဲ့ကြောင်ကိုတွတ်ထိုးထားတာလဲနင်တို့ကြက်တရေယုံမနော်ကြက်တရေယုံမပြီးပြောချင်တာတွေပြောဆိုချင်တာတွေဆိုလှုပ်ချင်တာတွေလှုပ်ဟလာလင်းနေရစီတမ်းပြီးပြောတာကြတဲ့ခါတော့ငုတ်ခံနော်ပြန်ပြောပြီးတော့ line ပေါ်မှာဗုဒ္ဓဘာသာဝဲအညီကိုမောင်နှမပေါင်းတို့စဉ်းစားကြည့်ပါဦးညော်တို့ကအပို့အောက်မှာဒီလိုမျိုးတွေရေးထားတယ်ဒီလိုမျိုးတွေလုပ်နေတယ်နော်ဆိုတဲ့အချိန်ကျတော့တရားမှဝင်မမှန်တရားမှဝင်မပြောဘူးနော်လူဆိုတာလူဆိုးလူကောင်းရှိတယ်တဲ့နားလဲပေးပါတဲ့ငါကပြန်ပြောလိုက်တော့အကုန်လုံးဝိုင်းအောင်ပြီးတော့ထပြီးတော့ကြိုက်ကြတာနင်တို့တွေစောက်ချက်မရှိတာလေအဲ့ဒါပဲခွေးတကောင်ကလေဥလိုက်ပြီးကြိုက်လိုက်ပြီးဆိုရင်အုပ်လိုက်အတင်းလိုက်ဝိုင်းပြီးတော့ကြိုက်တာအုပ်လိုက်အတင်းလိုက်ဝိုင်းပြီးတော့ထောင်းတာရှင်းတယ်နော်သူများကကြတဲ့ခါတော့ဘလို့ပဲခံမြန်မာနိုင်ငံမှာနေခံတဲ့အစ္စလာမ်ကိုကိုးကွယ်ခံတဲ့အစ္စလာမ်ကိုကိုးကွယ်ခံရတယ်ပေါ့ဟဲ့လားအဲ့ဒါနင်တို့လမ်းစဉ်လေနင်တို့လောက်ရက်လေနော်
မြန်မာနိုင်ငံမှာနေခံဆိုတဲ့ခါတော့ငါတို့ကမြန်မာနိုင်ငံမှာနေတာမဟုတ်ဘူးဆိုတဲ့ခါတော့ဖာသမနစ်လင်းတွေကိုသွားပြီးတော့ပြောလိုက်လေဒါမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေမဟုတ်ဘူးเนาะအကောင်လုံးနိုင်ငံသားကိုပြန်ပို့လိုက်သူတို့ဘယ်နိုင်ငံမှာနေတာလဲအဲ့ဒီနိုင်ငံကိုအထောက်ထားနဲ့တရက်ဝင်ပြန်ပို့လိုက်လို့နစ်လင်းတွေကိုနဲ့စီတမ်းပြီးပြောပြစ်တစားမနော်နင်းအမေပြစ်တစားနင်းအဖေပြစ်တစားနင်းအဖေကဇုံပေါင်းဘဲကဒဇုံပေါင်းတွေကြပြီးတော့မှတက်ရောက်တဲ့အမိခံထားတဲ့နင်းအဖေနော်နင်းအမေအဲ့ရထဲမှာယောက်ျားတကနဲ့ခံပြီးတော့မှနင်းလိုကောင်းမှမျိုးကိုမွေးလာတဲ့ထုံးစံနင်းထုံးစံငါတို့မိဘတွေကိုဇုံပေါင်းကြမပြောနဲ့ငါတို့မိဘတွေကဇုံပေါင်းမကြဘူးငါတို့ရှိမှထုံးစံမရှိဘူးငါတို့အစ္စလမ်ဘာသာမှာကလေကိုလင်ကိုမယားကလွယ်ပြီးတခြားလူတွေတွားပြီးအဲ့ရတယ်ဆိုတာထုံးစံကိုမရှိတာဇေနာဟာရမ်တို့တတ်မှတ်ထားတာဒီမကောင်းမှုကိုကျူးလွန်တဲ့ကြီးလေးသောပြစ်မှုထိုက်တယ်လို့ပြောထားတာနော်နင်တို့လူမျိုးတွေပဲစီတန်းပြီးတော့မှအဲ့ဒီမှာ line ပေါ်မှာပေါက်ပန်း40တပုံတပင်ကြီးပဲလင်ငုတ်တုံနဲ့လင်ငယ်နေလို့တက်နေတဲ့ပြဿနာတွေမယားငုတ်တုံနဲ့မရင်ငယ်နဲ့အိတ်နေလို့အဲ့ရထဲမှာအထက်လိုက်တွေ့တာတွေတပုံကြီးပဲအဲ့ဒါနဲ့အမေမျိုးနင့်အဖေမျိုးနင့်အဖေနင့်ကိုအမိခံထားရုံတက်တက်အမိခံထားတဲ့နင့်အဖေမျိုးနော်အဖေနဲ့ယူတဲ့ထုံးစံလဲနင့်အမျိုးနင့်မှာပဲရှိတယ်ငါတို့ရှိမှာမရှိတာငါတို့ကမှအစ်စ်မရှိတာနော်နင်တို့လိုမျိုးဗဇက်ပြောမရှိတာမဟုတ်ဘူးငါရှိမှာတက်တည်ရှိတယ်ငါရှိမှာအထောက်ထားရှိတယ်နော်အဖေနဲ့သမီးနဲ့တရက်ဝင်ယူထားတာနော်အဲ့ဒါနင်တို့အမျိုးနင်တို့လူမျိုး